ားလုံးပဲမင်္ဂလာပါထရမ်းမြန်မာကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့အကျဉ်းစိုးရဲ့နောက်ပိုင်းကအမှန်တရားကိုပြောပြလာတဲ့ Justin Bieber ရဲ့အကြောင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်Justin Bieber ဆိုရတဲ့တစ်ချိန်တော့ကမိန်းကလေးများရဲ့အသေးအကျော်ဖြစ်ခဲ့မှုပါပဲ။ယနေ့အချိန်မှာသူချစ်တဲ့အမျိုးသမီးရှိနေပြီဆိုပေမဲ့လည်းအမှုပညာကိုအားပေးနေတဲ့ပရိသတ်တွေကတော့ရှိနေသေးပါပဲ။ငငယ်ရွယ်နဲ့အောင်မြင်မှုအရှိန်ဟုန်ရိုက်ခတ်မှုကိုခံစားခဲ့ရတဲ့ Justin Bieber အနေနဲ့သူ့မှာလည်းစိုးတွန်းခဲ့တဲ့အချိန်မျိုးဆိုတာရှိခဲ့မှာပါ။အမေတယောက်တည်းနဲ့ကြီးပြင်းလာခဲ့ရတဲ့ Justin ဟာတခါတလေဖခင်မြတ်တာကိုလည်းခံယူခြင်းမိတာအမှန်ပါပဲ။ဒီလိုနာမည်မကျော်ကြခင်အစောပိုင်းနှစ်တွေမှာ Justin ဟာကနေဒါမှာအမေနဲ့အတူနေထိုင်ခဲ့ပြီးသူ့ချစ်တဲ့တချင်တွေကိုလမ်းပေါ်မှာဖျော်ဖြေနေတော့မှရှိပါသေးရဲ့။အသက်16နှစ်လောက်မှဆေးအကြီးကျယ်ဆွဲနေပါပြီ။မိုးရစေကြပဲသူ့ရဲ့လူမှုရေးတွေအကုန်ပြတ်စုလို့နေပါဖြစ်ခဲ့ပါရဲ့။အမျိုးသမီးတွေအပေါ်လေးစားမှုရှိတဲ့အပြုအမူတွေလုပ်မိခဲ့တယ်။ဒေါ်လာထွက်လာခဲ့သလိုကျွန်တော်ကိုချစ်တဲ့လူတွေကိုလည်းအဝဲတော့ထုတ်ခဲ့ပြီးရဲ့။အသက်20ရောက်တဲ့အချိန်ထိအမြင်မှန်မရနိုင်ခဲ့ဘူး။ချလိုက်တဲ့အစိုးရချတာကလည်းမှားရွေးနေတော့မယ်။လူတိုင်းနဲ့ဝေးလာလို့ခံစားလာရပြီးနောက်ွယ်မှာပုံနေချင်လာတယ်။ကျွန်တော်ဟာအခွန်တက်တက်သာကျန်တော့တဲ့ဘလာနတ်တိလူသားတစ်ယောက်လို့ပဲလို့ Justin Bieber ကပြောခဲ့ပါတယ်။အဲ့လိုနဲ့အချိန်တွေတစ်ဖြည်းဖြည်းကုန်ဆုံးခဲ့ပြီးနောက်သူ့ရဲ့အိမ်တော်ရင်ဟာသူ့ဘဝကိုပြောင်းလဲလာခဲ့ပါတယ်။အိမ်တော်ကျသွားတော့အရာအလုံးကအရင်နဲ့မတူတော့ပါဘူး။သူ့ဘဝကိုသူပြန်ကြည့်ခဲ့တယ်။သူချစ်တဲ့အမျိုးသမီးလေးဘေးနားမှာရှိနေတာတော့မယူရဲဆန်တာတွေမလုံးမိဖို့ကိုယ်ပါသာထိန်းသက်လာတယ်။ဘလို့စိတ်ရှည်တည်ခံတတ်အောင်နေမလဲသင်ယူခဲ့တယ်။အကျဉ်းအနာနှွေးထွေးမှုနဲ့လူသားချင်းစာနာတတ်တဲ့စိတ်ဟာဘလောက်ထိကောင်းကြောင် Justin တစ်ဖြည်းဖြည်းသဘောပေါက်လာခဲ့ပါတယ်။ငယ်ရွယ်တုန်းအချိန်မှာပျက်စီးပြီးလမ်းမရောက်လို့နေပါဖြစ်ခဲ့ပေမဲ့ကိုယ့်ကိုပြန်ထိန်းကြပြီးအမြင်မှန်ရအောင်ပြန်လုပ်နိုင်ခဲ့တာလေးစားစရာပါပဲ။ဒီလိုတလဲလေးကြားရတာလည်း Justin ရဲ့ပရိသတ်တွေလည်းဝမ်းသာကြရပါတယ်။ဒါကတော့အကျဉ်းဆိုးရကြောင့်လမ်းမလျှောက်ခဲ့ဘူးတဲ့ Justin Bieber ရဲ့အကြောင်းလေးပဲဖြစ်ပါတယ်။အခုလိုစိတ်ဝင်စားစရာအနုပညာရှင်အကြောင်းအရာတွေနဲ့အတူနောက်လာမယ့်အဆီဇင်တွေကိုလည်းစောင့်မျှော်အားပေးပါဦးလို့ပြောကြရင်နှုတ်ဆက်လိုက်ပါရစေ။